အားလုံးပဲမင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေဒီနေ့ကတော့ Day 24ဖြစ်ပါတယ်ဒီနေ့ Day 24 24ရက်မြောက်နေ့မှာဘာအကြောင်းအရာကိုသင်သွားမလဲဆိုတော့ Microsoft Excel က formula တွေထဲကမှာ every if ဆိုတဲ့ function အကြောင်းကိုသင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီ function လေးကိုလေ့လာလို့ရအောင်ပထမအဆုံးဘာလုပ်ရမလဲဆိုတော့ Excel ကိုဖွင့်ရမယ်ဆိုတော့ Excel လေးအတူတူဖွင့်လိုက်ရအောင်ဥစွာပထမကျွန်တော် average ဆိုတဲ့ function ကိုအရင်ရှင်းပြပါမယ် average ဆိုတာမြန်မာလိုတော့ကျွန်တော်တို့ပြန်မြတန်ဖိုးလို့အဓိပ္ပာယ်ရပါတယ်ဟုတ်ပြီဒီဘက်က table လေးကိုကြည့်မယ် company တစ်ခုရဲ့2012ခုနှစ်ကနေ2018ခုနှစ်အထိ6နှစ်တာကာလအတွင်းမှာနှစ်အလိုက်ရရှိတဲ့အမြတ်ငွေတွေကိုဒီဘက်မှာဖော်ပြထားပါတယ်2012ခုနှစ်မှာ6 billion အမြတ်ဆုံးရရှိတယ်2018ခုနှစ်မှာ15 billion profit အနေနဲ့ရရှိတယ်ဒီမှာကြည့်လိုက်တဲ့အခါမှာကျွန်တော်တို့တစ်နှစ်နဲ့တစ်နှစ် profit ရရှိတဲ့အမြတ်တွေကမတူတာကိုတွေ့ရတယ်အဲ့ဒီခါမှာဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့သိဖို့လိုအပ်လာတာဒါဆိုလို့ရှိရင်ဒီကုမ္ပဏီကပြန်မြတစ်နှစ်ကိုဘယ်လောက်မြတ်တာလဲသိဖို့လိုလားဘာဖြစ်လို့လဲတစ်နှစ်နဲ့တစ်နှစ်ရောင်းရတယ်ရရှိတဲ့အမြတ်ကမတူလို့ဟုတ်တယ်မလားဒီနှစ်က6 billion မြတ်မယ်နောက်နှစ်က7 billion ဟိုနှစ်က5 billion အဲ့လိုဖြစ်နေတဲ့အခါကျွန်တော်တို့ကပြန်မြတန်ဖိုးကိုသိဖို့လိုလားအဲ့လိုပြန်မြတန်ဖိုးကိုရှာဖို့အတွက်ကျွန်တော်ဒီcolumn လေးကို select မှတ်လိုက်ပါမယ်ဒီ column ကို select မှတ်ပြီးသွားတဲ့အခါမှာ average ကိုကျွန်တော်တို့သွားပုံသွားနည်းရတော့အများကြီးရှိပါတယ်အလွယ်ကူဆုံးနည်းလမ်းကိုပဲပြောပါမယ်ကျွန်တော်တို့ဒီ home tab ထဲမှာ editing ဆိုတဲ့ group ရှိပါတယ် editing ဆိုတဲ့ group ပါအဲ့ဒီ editing ဆိုတဲ့ group တွေက auto sum ကိုသွားပါ auto sum ရဲ့ဘေးနားမှာ down arrow လေးရှိပါတယ် down arrow ကိုနှိပ်ပါအဲ့ဒီတွေကမှ average ကိုရေးလိုက်ပါအဖြစ်ထွက်လာပါပြီဒါဟာဒီ company ရဲ့တစ်နှစ်ကိုရရှိတဲ့ပြန်မြအမြတ်ဟာ 9.7 billion ဖြစ်ပါတယ်ဒီလိုနည်းနဲ့ကျွန်တော်တို့ရဲ့ data တွေကို average တန်ဖိုးရှာလို့ရပါတယ်ဟုတ်ပါပြီနောက်တစ်ခုကိုကြည့်ကြရအောင်ပါနောက်တစ်ခုကကြတော့ average if ဆိုတဲ့ function ဖြစ်ပါတယ် average if function ဆိုတာကြတော့ဘယ်လိုလဲဆိုတဲ့အခါကျတော့သတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့ range အတွင်းမှာရှိတဲ့တန်ဖိုးတွေရဲ့နော် data တွေရဲ့ average ကိုရှာတဲ့အခါမှာသုံးပါတယ်နောက်တစ်ခေါက်ပြန်ပြောပါမယ် average if ဆိုတာကတော့ကျွန်တော်တို့သတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့ data တွေရဲ့ range အတွင်းမှာရှိတဲ့ average တန်ဖိုးကိုသိရှင်တဲ့အခါမှာသုံးပါတယ်ဟုတ်ပါပြီဒီဘက်မှာကြည့်ပါ sample လေးဒီမှာနံပါတ်တွေအများကြီးရှိတယ်ကိန်းဂဏန်းတွေမတူတဲ့ကိန်းဂဏန်းတွေအဲ့ဒီထဲမှာကျွန်တော်ကနေပြီးတော့နော်နံပါတ်6ထက်ကြီးတဲ့နော်ဒီထဲမှာကိန်းဂဏန်းတွေအများကြီးရှိတယ်ပေါ့ဒီမှာတော့ sample လေးပဲပြရတာနံပါတ်6ထက်ကြီးတဲ့နော်ရလက်6ထက်ကြီးတဲ့တန်ဖိုးတွေရဲ့ပြန်မြတန်ဖိုးကိုလို့ရှင်းတယ်ရမယ်အနည်းဆုံး6ထက်ကြီးရမယ်6ထက်ငယ်တာတွေထက်မတွက်ဘူးโอเค6ထက်ကြီးတာတွေရဲ့ကျွန်တော် average တန်ဖိုးကိုလို့ရှင်းတယ်ဟုတ်ပါပြီ average if ကိုတွက်ဖို့အတွက်ကျွန်တော်တို့ formula tab ကိုသွားလိုက်ပါ formula tab ထဲမှာ function library ဆိုပြီးရှိပါတယ်ဒီမှာ Excel မှာသုံးလို့ရတဲ့ function တွေအကုန်လုံးကဒီ function library ဆိုတဲ့ group ထဲမှာရှိပါတယ်အဲ့ဒီထဲမှာ more function ကိုနှိပ်ပါ more function ထဲမှာ statistical ဆိုတဲ့ group ကိုတွားပြီးလို့ရှိရင် every if ဆိုတာရှိပါတယ် every if ကိုနှိပ်ပါဟုတ်ပါပြီ every if ဆိုတဲ့ function argument dialog box ကြာလာပါပြီကျွန်တော်တို့ပထမဦးစွာဗာပြောလဲ range တဲ့ဘယ် range တဲ့ data တွေကိုရှာမှာလဲဒီ range အတွင်းက data ဖြစ်ပါတယ်
A12 to A18 ဖြစ်ပါတယ်ဟုတ်ပါပြီ criteria တဲ့စံသတ်မှတ်ချက်ကကိုယ့်ရဲ့သတ်မှတ်ချက်ကပါလဲကျွန်တော်က9နော် sorry greater than 9တဲ့ကြီးတဲ့ data တွေကိုပဲ9တဲ့ကြီးတဲ့ data ပဲဖြစ်မယ်ဖြစ်ရမယ်9တဲ့ကြီးတဲ့ data တွေရဲ့ average တန်ဖိုးကိုလိုချင်တာ okay ပြီးရင်တော့ okay နှိပ်လိုက်ပါ15ရပါတယ်အဖြေကမှန်ပါတယ်9တဲ့ကြီးတာဆိုလို့ဒီမှာ20ရဲ့10ရှိပါတယ်နော်10ရဲ့20ရှိတယ်10ရဲ့20ကြာပြန်ပြန်တန်ဖိုးက15ဖြစ်ပါတယ်ကဲဟုတ်ပါပြီ average if ဆိုတဲ့ function ကိုနောက်ထပ်တစ်မျိုးထပ်ရှင်းပြပါအောင်မယ်ဒီမှာမှာကျွန်တော်တို့ဈေးကွက်မှာနော်ရောင်းချနေတဲ့နော် fruit တွေရဲ့ကျွန်တော်တို့အမျိုးအစားလေးတွေဖော်ပြထားတယ်ဒီဘက်ကသူ့ရဲ့ပေါက်ဈေးတွေပေါ့နော် color ပေါက်ဈေးတွေပေါ့ဒီနေ့ဈေးကွက်ထဲမှာပေါက်နေတဲ့ပေါက်ဈေးတွေပေါ့ဟုတ်ပြီအဲ့ဒီထဲမှာကျွန်တော်ကဒီမှာ apple က2ခုရှိတယ်နော် apple ကဈေးကွက်တစ်ခုကကြတော့ကျွန်တော်တို့ဥမာအပြင်မင်္ဂလာဈေးကနော်တစ်လုံးကို$6ပေါက်တယ်နော်တစ်လုံးကို$6ပေါက်တယ်ဝေရောက်စမ်းဈေးကတစ်လုံးကို$9ပေါက်တယ်မတူဒါဆိုလို့ရှိရင်သူ့ရဲ့ပြန်မြ average တန်ဖိုးကဘယ်လောက်လဲကျွန်တော်တို့သိဖို့လိုလာတယ်သဘောတရားပြောပြတာပါဒီမှာကတော့ apple နှစ်ခုတည်းဆိုတော့ကြည့်လိုက်ရင်လွယ်တာပေါ့ဗျာကိုမှ data တွေအများကြီးရှိတဲ့အခါကျတော့အဲ့လိုကြည့်ဖို့မလွယ်တော့ဘူးလေကဲဟုတ်ပါပြီရှာကြည့်အောင်မိုးဖန်ရှင်ကိုသွားပါမယ်မိုးဖန်ရှင်တွေကမှ statistical ဆိုတဲ့ group တွေကိုသွားမယ်အဲ့ဒီကမှ average if ဆိုတဲ့ group ကိုသွားမယ်ဟုတ်ပြီ function argument ဆိုတဲ့ dialog box ကြာလာပြီအဲ့ဒီထဲမှာ range တဲ့ဘယ် range ကိုယူမှာလဲတဲ့အော်ကျွန်တော်ဒီမှာ f2 to f8 ဆိုတဲ့ group ကိုယူမယ်အတိအနံနေပေါ့နော်တကယ်လက်တွေ့မှာတော့ data တွေအများကြီးဖြစ်ပါလိမ့်မယ်အဲ့ဒီထဲမှာ criteria တဲ့ criteria ကဘာလဲဆိုတဲ့အခါကျတော့ကျွန်တော်အတိအနံပေါ့နော်100လောက်ရှိတဲ့ထဲမှာ apple ရဲ့ပန်းသီးရဲ့ဈေးကွက်ထဲမှာပေါက်နေတဲ့ပေါက်ဈေးရဲ့ပြန်မြတန်ဖိုးကိုပဲကျွန်တော်လိုချင်တယ်ဟုတ်ပြီနော် apple ကိုရွေးလိုက်တယ် average range နဲ့နော်ဘယ် range ရဲ့ average ကိုရှာမှာလဲဆိုတော့ဈေးနှုန်းဖြစ်တဲ့အတွက်ဒီဈေးနှုန်း column G2 to G8 ကိုကျွန်တော်ဆက်လက်မှတ်လိုက်တယ်ပြီးရင် okay ပေးလိုက်ပါရပါပြီအဖြေကဘယ်လောက်လဲ 7.5 တယ် apple က$6ပေါက်တာရဲ့$9ပေါက်တာရဲ့စစ်နဲ့9ရဲ့နှစ်ခုကြာ average တန်ဖိုးက7.5 ရှိပါတယ်ဒီမှာကတော့နှစ်ခုလဲဆိုတော့ကြည့်ရတာလွယ်တာပေါ့တကယ်ကို့မှာ data တွေအများကြီးနဲ့အလုပ်လုပ်လာတဲ့အခါမှာဒီ average if function ဟာအရန်ကိုအသုံးဝင်တာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့သင်ပေးခဲ့တဲ့သင်ခန်းစာတွေကတော့ဒီလောက်ပဲဖြစ်ပါတယ်ဆိုတော့ဒီနေ့သင်ပေးခဲ့တဲ့သင်ခန်းစာတွေအားလုံးကိုနားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလဲအသုံးချနိုင်ကြမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်